အားလုံးမင်္ဂလာပါအားလုံးကိုသခင်ယေရှုနာမနဲ့နှုတ်ခွန်းဆက်ပါတယ်ကျမတို့အသက်ရှင်သောဖခင်ကိုဒီချိန်မှာတို့ကကိုးကွယ်ရအောင်နော်ဖခင်သည်တကိုးကြီးသောဖခင်ဖြစ်တယ်ကျမတို့ကိုကယ်တင်နိုင်သောဖခင်ကြီးသောအမှုကိုကျမတို့တတ်တာမှာအမြဲပြုသောဖခင်ဖြစ်တယ်ထို့ဖခင်ကိုကျမတို့အားလုံးတို့ကလက်ခောက်တီးလျက်ချီးမွမ်းပြီးတော့အသီးဆိုရအောင်
ရှင်တော်ဖရာကျွန်တော်ကိုကိုရအောင်ကျွန်တော်နေစဉ်တက်တာမှာကျွန်တော်တို့ကိုအသက်ရှင်စေတာသူ့ရဲ့တန်ရှင်တော်ဝိညာဉ်တော်အားဖြင့်ဖြစ်တယ်အဲကြောင့်ကျွန်တော်တန်ရှင်တော်ဝိညာဉ်တော်ဖရာကိုကျွန်တော်တို့တက်တာထဲမှာခေါ်ဖေးရအောင်နေရာပေးရအောင်ထို့တကူကြီးတဲ့ဖရာကိုကျွန်တော်တို့ဆက်လက်ပြီးတော့ကိုကိုရအောင်ဟာလေလုယာI'm gonna make you mine.
ရောရှိကိုရတဲ့သာရှိတော်လည်းရောနာအဖြစ်တော်မူကိုနေရစင်၌ဆွဲခေါ်ပြီးလမ်းပြနေလို့ယေရှုတင်နေဖပါနာမတော်ဒီကပါဆက်ပုံကြည့်မင်္ဂလာရှိပါစေ။ဒါမလို့တယောက်စရန်ဝိညာဉ်တော်ဖျားဆက်လက်လမ်းပြပါဆက်လက်ပြီးကိုယ်တော်တုန်တင်မှာဆက်လက်ပြီးတရားတော်လမ်းထဲသို့ဆွဲခေါ်ပေးပါအဖ။ယေရှုတော်ပန်းကိုထူပဲချီးမွမ်းနေခင်ယေရှုခရစ်တော်၏မြတ်တော်နာမနဲ့ဆုတောင်း၍ဆက်ကအနမနဲ့ဖပါခင်အာမ
ဖျားရှင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်ဒီနေ့ဒီအချိန်မှာဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဝေမျှခင်ရတဲ့အတွက်ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းသလိုအခွင့်အခါပေးတဲ့ဆရာဆရာမတွေကိုလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်တို့သူရဲ့ကောင်းတွေရဲ့အမတ်သားလို့ပြောတဲ့အခါမှာကျွန်တော်တို့ဘာတွေပြင်မြင်အောင်မိမလဲသူတို့ရဲ့ရဲရင်ချင်းတွေသူတို့ရဲ့ရိုးဖြောက်မှန်ကန်မှုတွေသူတို့ရဲ့ပေးဆက်ခြင်းသူတို့ရဲ့လူသားတွေရဲ့ဘဝကိုကယ်တင်ပေးခြင်းတောင်းဆိုမှုတွေမရှိတဲ့ဘဝအဲ့ဒီလိုအချက်လက်တွေကိုကျွန်တော်ကြည့်ပြီးတော့ဒါဟာသူရဲ့ကောင်းဆိုပြီးတော့ကျွန်တော်ပြောတတ်ကြတယ်။ကျမ်းစာထဲမှာလည်းကျမ်းစာထဲကသူရဲ့ကောင်းတွေအများကြီးရှိတယ်ပေါ့နော်။သူတို့စီမှာဆိုရင်လည်းရဲရင်တယ်တော်တယ်ပေးဆက်တယ်ဆိုတဲ့အချက်လက်တွေကိုကျွန်တော်တွေ့ရှိရတယ်။ဒါပေမဲ့သူတို့ကလည်းကျွန်တော်တို့လူသားတွေထဲကလူသားတွေလိုပဲပေါ့နော်။မာယွန်းမှုတွေရှိတယ်။ဖျားသခင်ကတော့ဖျားသခင်ကတော့သူတို့ကိုစိတ်ဆိုးတယ်ပေါ့နော်။အာဗြဟံမိုးဇက်ဆာရာတို့ဒါဝိဒ်တို့လို့ဆိုရင်သူတို့မှာတူညီတဲ့အချက်တစ်ချက်ရှိတယ်။ဒီအရာတွေကပဲသူ့ကိုရဲရင်တော်သူသူရဲကောင်းဆိုပြီးတော့ကျွန်တော်တို့ကျမ်းစာမှာအခုချိန်ထိဖော်ပြထားခြင်းခံရတယ်။ကျွန်တော်တို့ကသူတို့ရဲ့အကြောင်းကိုအခုချိန်ထိပြောဆိုကြတယ်၊လေ့လာကြတယ်၊သင်ကြားကြတယ်၊ကိုယ့်ရဲ့သားသမီးကိုပြန်ပြီးတော့လက်ဆင့်ကမ်းကြတယ်။ဘယ်အရာကသူတို့ကိုသူရဲကောင်းဖြစ်စေတာလဲ။အာဗြဟံယုံကြည်ခြင်းကလူမျိုးကြီးတွေရဲ့ဖခင်ဖြစ်လာအောင်သူ့ကိုတွန်းပို့ပေးတယ်။ဆာရာရဲ့ယုံကြည်ခြင်းကသူ့ကိုအသက်အရွယ်ကြီးမှမိခင်တယောက်ဖြစ်လာအောင်လှူဆောင်ပေးခဲ့တယ်။မောရှိရဲ့ယုံကြည်ခြင်းကဖန်စီချုပ်နှံခံထားရတဲ့သူတွေအတွက်လွတ်မြောက်စေတော်သူဖြစ်လာစေတယ်။သူတို့အားလုံးရဲ့တူညီချက်ကဖျားရှင်ပေါ်မှာရှိတဲ့ခိုင်မာတဲ့ယုံကြည်ချက်ပဲဖြစ်တယ်ပေါ့နော်။ဒီနေ့ဒီချိန်မှာလူတွေအများကြီးကမျောလင်းချက်မဲ့စွာနဲ့အသက်ရှင်နေကြတယ်။တရားပေါ်ကနေခုန်ချတဲ့သူတွေရှိတယ်။မိမိအိမ်မှာပဲအဆုံးစီရင်သွားတဲ့သူတွေရှိတယ်။မနစ်တနေ့ကပဲနေပြည်တော်မှာရှိတဲ့သမီးလေးတယောက်ဆိုရင်တိုက်ပေါ်ကနေခုန်ချတည်ဆုံသွားတယ်။သူတို့ရဲ့စိတ်ထဲမှာဘာလို့လို့အဆင်မပြေဘူး။ဘာလို့လို့မတန်ပါဘူးကွာဆိုပြီးတော့ပြောကြတယ်။ငါတို့အတွက်မတရားဘူး။တော်ပြီငါရက်လိုက်တော့မယ်ငါအရှုံးပေးလိုက်တော့မယ်။ငါမတက်နိုင်တော့ဘူးဆိုပြီးတော့မျောလင့်ချင်းရှင်တန်ချင်းဆိုတာကသူတို့ရဲ့သူတို့နဲ့လုံးလုံးမတက်ဆိုင်တော့ဘူးဆိုပြီးတော့သူတို့ခံစားလာရတဲ့အချိန်မှာသူတို့ဟာဘဝကြီးကိုရှုံးပေးသွားတတ်ခဲ့ကြတယ်။ကျွန်တော်တို့တိုင်းနိုင်ငံကြီးကလည်းအခုချိန်မှာဆိုအဖက်ဖက်ကနေယိုယွင်းပျက်စီးနေတယ်ပေါ့နော်။ပြည်သူလူထုတွေကမျောလင့်ချက်မဲ့နေကြတယ်ငါတို့ဘယ်တော့မှအိမ်ပြန်နိုင်မှာလဲငါတို့ဘဝကိုဘယ်လိုပြန်စတင်ရမှာလဲသူများစီကမျောလင့်နေရတာတွေဘယ်ချိန်မှအဆုံးသတ်ရမှာလဲဆိုပြီးတော့မျောလင့်ချက်တွေမဲ့နေကြတယ်လူငယ်တွေရဲ့အနာဂတ်ပျောက်ဆုံးနေတယ်မိဘတွေကကိုယ့်ရဲ့သားသမီးတွေအတွက်စိုးရိမ်နေကြတယ်မိသားစုတွေအများကြီးကမနဲ့ဖန်မှာဘာစားသားရမှာလဲဆိုပြီးတော့ပူပန်နေကြရတယ်တချို့တွေကမိသားစုတကွဲတော်ဖြစ်တကွဲတပြားဖြစ်သွားကြတယ်ဘယ်တော့မှလည်းပြန်မဆုံနိုင်ကြတော့ဘူးဒီလိုဒီချိန်မှာကျွန်တော်တို့တိုင်းနိုင်ငံအတွက်ဖျားရဲ့ကြီးစုဆောင်ရှောက်မှုကကြီးစုဆောင်ရှောက်မှုကအချိန်တည်းအများကြီးလိုအပ်နေတယ်ဆိုတော့ကျွန်တော်တို့ကျွန်တော်ယုံကြည်တယ်ပေါ့နော်ကျွန်တော်ကိုယ်ကိုယ်ယုံကြည်တော့ဖျားရှင်ကဒီလိုအဖြစ်ပြက်ဒီလိုအခြေအနေကနေပြီးတော့မဆိုင်နိုင်တော့ဖျားရှင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်ကြတယ်ဒါကြောင့်လဲကျွန်တော်တို့ကတူဦးနဲ့ကျွန်တော်တို့ကတယောက်ချင်းစီဆုတောင်းကြတယ်မိသားစုနဲ့ဆုတောင်းကြတယ်အသင်းတော်တွေမှာဆုတောင်းကြတယ်ယုံကြည်သူတွေဆုပေါင်းပြီးတော့ကျွန်တော်တို့တောင်းဆုတောင်းမှုတွေလှုပ်ဆောင်ကြတယ်ကျွန်တော်တို့လှုပ်ဆောင်နေကြတဲ့ဆုတောင်းခြင်းအစီအစဉ်ကလည်းဖျားသခင်ကိုယုံကြည်စွာနဲ့ဆုတောင်းကြတယ်တောင်းပန်ကြတယ်မျှော်လင့်ကြတယ်ဟေဘရဲအခန်းကြီး7အငယ်1ကိုကျွန်တော်ဖတ်ပြချင်ပါတယ်ယုံကြည်ခြင်းသည်မျှော်လင့်သောအရာဖြစ်၏မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ယုံကြည်ခြင်းကမျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းဆိုတာကိုတွေ့ရှိရတယ်ကျွန်တော်တို့ဘဝတက်တာကျွန်တော်ကိုယ်တိုင်ရဲ့ဘဝတက်တာကိုကျွန်တော်ပြန်ပြီးတော့ဆင်ခြင်စဉ်းစားမိတဲ့အခါမှာကျွန်တော်မျော်လင့်စရာတစ်ခုခုရှိမှဘုရားသခင်ကိုယုံကြည်နေမိလားဆိုပြီးတော့ကိုယ့်ကိုပြန်ပြီးတော့စဉ်းစားဆင်ခြင်မိတယ်ဥပမာအဖြစ်ကျွန်တော်အိမ်ပြန်ဆောက်ဖို့လိုအပ်နေတယ်အဲ့တော့အိမ်ပြန်ဆောက်ဖို့ရန်အတွက်လိုအပ်နေမှာပဲမျော်လင့်တဲ့အရာရှိမှပဲကျွန်တော်ယုံကြည်မိတာဘုရားသခင်ကိုတော့ကျွန်တော်အိမ်ကောင်းလေးပြန်ဆောက်ခြင်းတယ်အဲ့လိုအချိန်မှပဲကျွန်တော်ပြန်ပြီးတော့ဘုရားသခင်ကိုယုံကြည်မိနေလားဟာဘုရားသခင်ကငါ့အိမ်ပြန်ဆောက်နိုင်ဖို့ရန်အတွက်ကူညီပေးနိုင်တော့ဘုရားရှင်ဖြစ်တယ်ဆိုတော့ယုံကြည်မိနေမိလားပြောချင်တာကမျော်လင့်ခြင်းကအရင်လာပြီးတော့ယုံကြည်ခြင်းကနောက်မှလိုက်နေတဲ့ဘုရားတက်တာများဖြစ်နေလားဆိုပြီးတော့ကျွန်တော်ပြန်စဉ်းစားဆင်ခြင်မိတယ်အဲ့တော့ဒီမှာကျွန်တော်တို့ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေကရောကျွန်တော်တို့မျော်လင့်မှပဲဘုရားရှင်ကိုကျွန်တော်တို့ယုံကြည်ရတာလားယုံကြည်နေကြတာလားဒါဆိုရင်တော့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားဆင်ခြင်ဖို့အရေးကြီးပါတယ်ရှင်ပေါလုကပြောထားတယ်ယုံကြည်ခြင်းဆိုတာမျော်လင့်ခြင်းအရာကိုမဲ့မှောက်ပူခြင်းဖြစ်တယ်ပေါ့နော်ယုံကြည်ခြင်းကပထမဦးစားပေးဖြစ်တယ်။ယုံကြည်ခြင်းကအရှိဆုံးမှအမြဲတမ်းရှိရမယ့်အရာဖြစ်တယ်။ယုံကြည်ခြင်းဆိုတာယာတိဥတုလိုပဲပေါ်လိုက်ပြောက်လိုက်လှုပ်လို့မရဖြစ်လို့မရဘူးပေါ့နော်။ယုံကြည်ခြင်းဆိုတာကျွန်တော်ရဲ့ lifestyle ဖြစ်ရမှာဖြစ်တယ်။ဥပမာကျွန်တော်တို့ကခုနပြောသလိုပေါ့နော်။မျောလင့်တဲ့အရာရှိမှကိုယ့်ရဲ့သားသမီးနေမကောင်းမှကိုယ့်အခက်အခဲတစ်ခုခုပေါ်မှ
ဖျားသခင်ကိုမြို့ဖျားသခင်စီအမျော်လင့်မှာဖျားသခင်ကိုယုံကြည်တာမဟုတ်ဘဲနဲ့ကျွန်တော်တို့ life sign ဖျက်မယ်အာကျွန်တော်တို့မနေ့6နိုင်မှာထားတယ်ည10နိုင်မှာအိတ်တယ်နေ့လည်း12နိုင်ဆိုထမင်းစားတယ်အဲ့ဒါကျွန်တော်တို့ life sign ဖြစ်နေတယ်လို့ကျွန်တော်ယုံကြည်ခြင်းကလည်းကျွန်တော်တို့ life sign ဖြစ်နေရမယ်ဘယ်တော့အပေအခါမှပြောင်းလဲခြင်းမရှိတဲ့ယုံကြည်ခြင်းမျိုးဖြစ်ဖို့ကျွန်တော်တို့ယုံကြည်ရောက်စီတိုင်းမှာအဲ့လိုအခြေအနေရှိနေတင်ပါတယ်ဆရာကြီးတိုနီအီဗန်ကပြောထားလဲဆိုရင်ကျွန်တော်တို့ယုံကြည်ခြင်းကခံစားချက်ပေါ်မှာမမူတည်သင့်ဘူးကျွန်တော်တို့ရဲ့ခြေထောက်ပေါ်မှာမူတည်သင့်ပါတယ်တဲ့အဲ့တော့ကျွန်တော်တို့နှလုံးသားကျွန်တော်တို့ခံစားချက်ပေါ်မှာမူတည်နေတဲ့ယုံကြည်ခြင်းကကျွန်တော်ရဲ့ feeling ပေါ်မှာယုံကြည်နေအာမူတည်နေတဲ့ယုံကြည်ခြင်းကအာယုံကြည်ခြင်း level အနိုင်အမြင့်ရှိမှာပေါ့နော်ကျွန်တော်တို့အရန် one day စိတ်ပြတ်နေတဲ့အချိန်မှာဆိုရင်ဘုရားသခင်ကိုအရန်ယုံကြည်ကိုးစားနေပြီးတော့ကျွန်တော်တို့ပျော်ရွှင်နေတဲ့အချိန်မှာဆိုဘုရားသခင်ကိုကျွန်တော်တို့ယုံကြည်ခြင်းအရာကပျောက်ပြန့်ပျောက်ကွယ်နေတတ်တယ်ပေါ့နော်အဲ့လိုမဖြစ်သင့်မဲနဲ့ကျွန်တော်တို့ခြေထောက်ပေါ်မှာမူတည်နေတင်တယ်လို့ဆရာတို့ဆရာကြီးတိုနီအီဗန်ကပြောထားတာပေါ့နော်ပြောချင်တာကကျွန်တော်တို့ဘယ်နေရာမှာရှောက်လန်းမလဲကျွန်တော်တို့ဘယ်လိုခြေလန်းမျိုးကိုလန်းမလဲအဲ့ဒါကကျွန်တော်တို့ယုံကြည်ခြင်းကျွန်တော်တို့ယုံကြည်ခြင်းကအဲ့ဒီပုံမှာမူတည်နေတဲ့တဲ့ပေါ့နော်ကျွန်တော်တို့ရဲ့ခံစားချက်မှာမမူတည်မဲနဲ့ကျွန်တော်တို့ရဲ့ခြေလန်းကျွန်တော်တို့ရဲ့လျှောက်လန်းမဲ့လမ်းတဲ့ပုံမှာမူတည်တဲ့နေဆိုပြီးတော့ဆရာကြီးတိုနီ event ကပြောထားတာဖြစ်တယ်ဖျားရှင်စီကိုကျွန်တော်တို့ချင်းကတ်တဲ့အခါမှာတကယ့်ယုံကြည်ခြင်းရှိစွာနဲ့ရဲရင်စွာနဲ့ချင်းကတ်ဖို့ကျွန်တော်တောင်းဆိုပါရစေကျွန်တော်တို့ဒီမှာပါဝင်နေကြတဲ့သူတွေအကုန်လုံးဒီအစီအစဉ်မှာပါဝင်နေကြတဲ့သူတွေအကုန်လုံးကယုံကြည်ခြင်းသူရဲ့ကောင်းလို့ကျွန်တော်ယုံကြည်တယ်ပေါ့နော်ခုနကကျွန်တော်ပြောသလိုပဲယုံကြည်ခြင်းသူရဲ့ကောင်းလို့ပြောတဲ့ခါမှာဘာအချက်တွေရှိမလဲကျွန်တော်တို့ရဲရင်တယ်ကျွန်တော်တို့အာတော်တယ်လို့ပြောတဲ့ခါမှာတခြားသူတွေယုံကြည်ခြင်းတဲ့ကျွန်တော်တို့ပို့ပြီးတော့မြင့်မြင့်မမားနဲ့ယုံကြည်နေတဲ့အရာမှာယုံကြည်ခြင်းအရာမှာကျွန်တော်တို့တော်ကြတယ်ကျွန်တော်တို့ပေးဆက်တယ်ကျွန်တော်တို့အချိန်တွေကျွန်တော်တို့ရဲ့အာကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ရဲ့ဘဝတွေကိုပေးဆက်ပြီးတော့ကျွန်တော်တို့ဒီမှာယုံကြည်ခြင်းရှိစွာနဲ့ဒီအစီအစဉ်မှာပါဝင်ဆက်ကပ်ပြီးတော့ကျွန်တော်တို့တိုင်းနိုင်ငံအတွက်ကျွန်တော်တို့လူမျိုးတွေအတွက်ကျွန်တော်တို့မိသားစုတွေအတွက်ကျွန်တော်တို့ဆုတောင်းနေကြတယ်အဲ့တော့ဒီမှာပါဝင်ကြတဲ့သူတွေအကုန်လုံးယုံကြည်ခြင်းသူတွေကောင်းလို့ကျွန်တော်ပြောပြစီ။ဒါကြောင့်လည်းခုနပြောသလိုကျွန်တော်တို့တကယ်ယုံကြည်ခြင်းရှိစွာနဲ့ရဲရင်စွာနဲ့ကျွန်တော်ဆုတောင်းဖို့တောင်းဆိုပါရစေ။ဟေဘရဲအခန်းကြီး30အငယ်35ကိုကျွန်တော်ဖတ်ပြချင်ပါတယ်။ထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ရဲရင်အကျိုးနှင့်ရှင်သောသင်တို့၏ရဲရင်ခြင်းစိတ်ကိုမစွန့်ကြနှင့်။ကြီးစွာသောအကျိုးကိုပေးနိုင်သောဖျားရှင်ကိုကျွန်တော်တို့ယုံကြည်နေတာဖြစ်တယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲရင်စိတ်ကျွန်တော်တို့ယုံကြည်ခြင်းစိတ်ကိုမပျောက်ပြတ်ဖို့မပြောက်သွားဖို့ကျွန်တော်အရင်ရေးကြည့်ပါတယ်ရဲရင်စွာလို့ပြောတဲ့အခါမှာကျွန်တော်တို့နေ့စဉ်ဆုတောင်းတဲ့အချက်တွေရှိတယ်ပေါ့နော်နေ့စဉ်အစားအစာအတွက်ကျွန်တော်တို့ဆုတောင်းကြတယ်ကျွန်တော်တို့ကျန်းမာရေးအတွက်ကျွန်တော်တို့ဆုတောင်းကြတယ်ဖျားသခင်ရဲ့ကာကွယ်ခြင်းအတွက်ကျွန်တော်တို့ဆုတောင်းကြတယ်ဒါတွေကကျွန်တော်တို့တာမန်ဆုတောင်းလို့ပဲကျွန်တော်တို့ပြောလိုက်တာနေ့စဉ်နေ့တိုင်းမှာကျွန်တော်တို့တောင်းတက်ကြတဲ့ဆုတွေဖြစ်တယ်တာမန်ဆုကြောင့်ဆုတောင်းချက်တွေမဟုတ်ဘဲနဲ့ပို့ပြီးတော့ကြီးမားတဲ့ဆုတောင်းချက်ကျွန်တော်တို့မဖြစ်နိုင်ဘူးလို့ထင်တဲ့ဆုတောင်းချက်တွေကိုကျွန်တော်တို့နောက်ဆုံးဆုတောင်းခဲ့တာဘယ်တော့ကလဲကျွန်တော်ပြန်စဉ်းစားကြည့်ကြအောင်လုံးဝကျွန်တော်တို့မတက်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးလို့ထင်ထားတဲ့ဆုတောင်းချက်တွေကိုဒီမှာရှိတဲ့မိဘဆရာတွေညီကိုမောင်မတွေဘယ်တော့မှနောက်ဆုံးဆုတောင်းခဲ့လဲဒီမနေ့ပဲဆုတောင်းခဲ့တယ်ကျွန်တော်မပြောနဲ့ပေါ့နော်ဆုတောင်းတယ်လို့ပြောတဲ့အခါမှာခုနကျွန်တော်ပြောသလိုပဲယုံကြည်ခြင်းစိတ်ပြည့်ဝစွာနဲ့ဆုတောင်းခဲ့တဲ့အချိန်ကိုကျွန်တော်ပြောတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆုတောင်းတဲ့အချိန်မှာကျွန်တော်တို့ပြည့်မှာအချိန်တိုင်တနည်းနည်းပြည့်လာမှာပါလေအဲ့လိုမဟုတ်ပဲနဲ့ဘုရားသခင်ကတကယ်ပဲတက်နိုင်တော့ဘုရားဖြစ်တယ်ဘုရားသခင်အလိုရှိရင်ဒီနေ့ဒီအချိန်မှာပဲအရာအလုံးကိုပြောင်းလဲပေးနိုင်တဲ့ဖျားရှင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်လက်ဆုတောင်းကြဖို့ဖြစ်တယ်ကျွန်တော်တို့တိုင်းနိုင်ငံအတွက်ကျွန်တော်တို့လူငယ်တွေအတွက်ကျွန်တော်တို့မိသားစုတွေအတွက်ကျွန်တော်တို့ကလေးသူငယ်အတွက်ပုံမကောင်းမွန်တဲ့ဘဝရရှိဖို့ရန်အတွက်ကျွန်တော်တို့ယုံကြည်ခြင်းသူရဲ့ကောင်းတွေမှာတာဝန်ရှိတာဖြစ်တယ်အရာအလုံးကိုတတ်နိုင်သောဖျားပြောင်းလဲနိုင်စွမ်းရှိသောဖျားကိုကျွန်တော်တို့ကိုယ်ကိုယ်ယုံကြည်နေတယ်ကျွန်တော်တို့ဖက်မှာအမြဲတမ်းရှိနေတယ်ဆိုတာကိုယုံကြည်လက်ဘဝတက်တာကိုကျွန်တော်ရှေ့ဆက်လမ်းဖို့ကျွန်တော်အနည်းငယ်တိုက်တွန်းချင်ပါတယ်ဆာလံ46ကိုကျွန်တော်ဖတ်ပြချင်ပါတယ်။ဆာလံ46ထဲမှာပါဝင်တဲ့ခန်းငယ်နင်းငယ်ကိုကျွန်တော်ဖတ်ပြချင်ပါတယ်။ဘုရားသခင်ဒီငါတို့ခိုးလွန်ရာဖြစ်၍ခွန်အားကိုပေးတော်မူ၏။ဘေးရောက်သောကာလ၌အထူးသဖြင့်ကယ်မတော်မူကြောင်းထင်ရှားလျက်ရှိ၏။ညင်ဝှက်လျက်နေကြလော့ငါကားဘုရားသခင်ဖြစ်သည်ဟုတိမှတ်ကြလော့ကောင်းကင်ဘိုးခြင်းအရှင်သာရဘုရားသည်ငါတို့နှင့်အတူရှိတော်မူ၏။ကျွန်တော်တို့ဒီလိုခက်ခဲဆိုးရုပ်သောကာလမှာနေထိုင်နေရတယ်။ဖက်ဖက်မှာယိုယွင်းနေပေမဲ့ကျွန်တော်တို့အတွက်အမြဲတမ်းပြည့်ပြည့်စုံသောဘုရားရှိတယ်ကျွန်တော်တို့ဖက်မှာအမြဲတမ်းယက်တည်ပြီးနေတော့ဘုရားဖြစ်တယ်ဘုရားရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်လက်ကျွန်တော်တို့ရှေ့ဆက်ဘုရားတက်တာကိုဆက်လန်းကြပါစို့ကျွန်တော်တို့ယုံကြည်လက်ကျွန်တော်တို့ဘုရားရှင်စီမှာချင်းကပ်စကြပါစို့ကျွန်တော်တို့ယုံကြည်လက်ဘုရားရှင်စီကိုကျွန်တော်တို့ဆုတောင်းကြပါစို့လို့အနည်းငယ်တိုက်တွန်းနဲ့ညီကုန်ချုပ်လိုက်ပါတယ်အားလုံးပေါ်ဘုရားရှင်ကောင်းချီးပေးပါစေSay the word, and I'm not going.
ကိုရောရဲ့မြတ်မောက်တော်ထဲမှာအကုန်လုံးဆုစျောင်းရတဲ့အခွင့်ဆုတန်းရတဲ့အခွင့်ကိုရောမြတ်မောက်တော်ကိုရှင်ဘုံတော်နဲ့အိုးစီးစင်းတဲ့နိုင်ငံဖြစ်စေပါမိကြောင့်လည်းရှုနာမနဲ့တမိကောင်းချီးပေးပါတယ်။ဖပ္ပယခင်မမပီကြီးကိုရှင်ကောင်းချီးပေးပါ။မမပီထဲမှာလိုအပ်နေတဲ့အရာကိုရှင်ဖြည့်ဆည်းပေးပါ။မမပီမှာရှိနေကိုရောနဲ့တဒံတူစွာဖန်ဆင်းထားတဲ့လူရောက်စီတိုင်းဟာကယ်တင်ခြင်းရရှိရပါ
ကောင်းကင်မုန်တိုင်းရှိတော်မူသောကျွန်တော်တို့၏ဖာဂရိုင်းနာမတော်အာယုတည်လင်းမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံမှာပြည့်စုံခဲ့သောမြေကြီးပေါ်မှာပြည့်စုံပါစေသောမြေမြတ်တန်ရှင်၍သာသမီတရားကိုချင်းစီတိုင်းကိုအစဉ်မပြတ်ချစ်လျက်ကျေးဇူးပြုနေတော်ဖာဗျာသခင်ကိုယ်ရေဂျေဇုတော်ထူပဲချီးမွမ်းပါれကိုယ်ရေနာမတော်ကိုကောင်းကြီးပေးပါれဖာသာသမီတို့ကိုကိုယ်ရေရ
Jimmy Sono, Grain Amaro Godamu di Colomare. And Yin Sono Piai, Guegaya Tanaro Nine Dodo di, and another Goshin Yego Colonialemi, Sure Nogobato Dai. Damu di, Gronai Colomare, Papiashin. Damu yet Nangem, Go Grushin Paya, Jesu Punit, Drag Rogo, Tube Jesu de Mare. Grushin Pia, Gute Naima, Damu Marang and Tema, she needed a thin or a dread two suit down beach Mare. Grushin Pia, thin or the Grushin Pia, the Mahatia, the Yapsipare. The Mahatia, a me, Pu Yapsipare, Papiashin. Grushin Pia. ဒီကနေ့အသင်းတော်များသည်မြောင်များစွာသောဆုံဆန်းနောက်ဆက်ခြင်းတွေကိုကြုံတွေ့နေရပါတယ်သို့တော်ညာလည်းပဲဖတ်ပြသူတို့ကိုကရရှင်ဖျားယေရှုပြုတော်မူပါအသင်းတော်ဤဥကောင်းဟာခရစ်တော်ဖြစ်ပါတယ်ကရရှင်ဖျားယေရှုပြုတော်မူပါခရစ်တော်သည်ဟူသောဥကောင်းပေါ်မှာဒါမျိုးအသင်းတော်သည်ဟူသောကိုခန္ဓာကသွာလာလှုပ်ရှားနိုင်ဖို့ယံဖျားခင်ယေရှုပြုပေးပါဖတ်ပြရှင်ကရရှင်ဖျားကရောကိုမျိုးကြည့်ပြီးမှအိုးခရစ်တော
ยังเนี่ยมาพี่เทมาสินี่เลยอ่ะเต็นโดนไหมฮะดิเนี่ยเป็นเลยพี่มาโน้ตท่าไหนมาพี่ป่าเลยกระชิมพี่สาเรียนเอาเสียดังสิมีมาเลยเป้พี่กินดีกว่ากับเป้บ้าพับยาเช่ไงมีเอพี่เช่ไม่ใช่เป้เนี่ยกระชิมพี่อันนี้เรามีกระชิมพี่ต้องมาดียามาโน้ตท่าเลยอันนี้เรากระชิมพี่ต้องมาดีสุดต่อเต็นโดนไหมพี่เสบุยังเนี่ยมีมาพี่เทมาสินี่เลยอ่ะเต็นโดนไหนด้วยดียาสุดต่างบ้าเลยอุ้งสาวนี่เลยกระชิมพี่ตัวเองมาซะตัวมีอะไรพี่กินกางจ
Jack Canna Bima, O Grosian Pia, Chopin Yagule, Piakin, Pinsin, Biba, Papiachin, So in Chene, Athenogo, Grosian Pia, Losan Lidam Hope Bene, Grosian Pia, Amurom Yago, Wemyo Chimpy, Say Canibo, Piakin, Jesu Puromuba, Papia, Grosian Pia, Jesu Puba, Grosian Pia, Payday, Biba, Papiachin, Grosian Pia, the Chapter of the Bogo, Pedo, Piam Hopao, the Goba, Dose, Chitta Dose, Shinin of the Bogo, Grosh, Pedo, Payam, Chichango, Yeni Athenor. ပြန်ကရရှင်ပြအသင်းတော်မှာပါဝင်စက္ကနေတဲ့အမှုတော်ဆောင်တယောက်ချင်းစီတိုင်းကိုဖျားရှင်ကောင်းကြီးပေးပါအစေခံနေတဲ့ကရရှင်ဖျားရဲ့အစေခံတယောက်ချင်းစီတိုင်းပေါ်မှာလည်းဖျားရှင်ကောင်းကြီးပေးပါကရရှင်ပြခန္ဓာစိတ်ဝိညာဉ်၃ပါးစလုံးမှာဝိညာဉ်တော်နဲ့ပြေးဝါလေတမန်တရားပေါ်မှာယက်တီချင်းအပြင်တကယ်ကိုလောကကြီးကိုအလင်းပေးနိုင်တဲ့တောင်ထိပ်ပေါ်မှာတည်တော်ကရရှင်ဖျားအသင်းတော်များဖြစ်စေဖို့
lain, loga ya samya apa sih dah dengar apa sih sebo, wenyi nadi usang beba mijau, nama rogo kangji bela, kencup piye nama apa sih dengar apa sih sudang bahi, amen.
ကျမတို့ဒီတကွာဆုတောင်းခဲ့တဲ့အရာတွေကိုဖခင်သခင်ကတကယ်အပြည့်ပေးမယ်လို့ကျမတို့ယုံကြည်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့ဖခင်ကခေါ်ရင်ထူတဲ့ဖခင်ဖြစ်ပါတယ်။ယနေ့ညနေခင်းမှာကျမတို့ဒီတကွာဖခင်စီမှာကျမတို့အတန်လွင့်၍ကြွေးကြော်ပြီးဆုတောင်းခဲ့တဲ့အရာတွေကဖခင်ကကျမတို့ကိုမျက်စိနဲ့မြင်တွေ့ပြီးတော့အပြည့်ပေးပြီးတော့ကျမတို့ချီးမွမ်းရတဲ့ခွင့်ကိုဖခင်က
ဖျားခင်ထူကောင်းချီးပေးပါစေ။အာမင်